မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဇူလိုင်လ5ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးပါဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီတပ်ရဲ့တန်ချက်ကယင်နစည်းကိုခြေမုံဖျက်ဆီးနိုင်ခဲ့လို့ချင်းကာကွယ်ရေးပူပေါင်းတပ်ဖွဲ့ကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကကျပ်ငွေသိန်း4000ဂုဏ်ပြုချီမြှင့်ခဲ့ပါတယ်။ကရင်မျိုးသားအစည်းအရုံး KNU အုပ်ချုပ်နယ်မြေဝင်းရင်းမြို့နယ်အတွင်းကကြေးရွာတွေထဲကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့နေစဉ်အကြောင်းမဲ့ပစ်ခတ်နေတဲ့အတွက်ဒေသခံပြည်သူထောင်ထဲချီပြီးတော့ထွက်ပြေးတိမ်းရှောင်နေရပါတယ်။တရင်လွားတွေထဲမှာတော့ရခိုင်တပ်တော်နဲ့ပတ်သက်တဲ့ဆိုတော့တန်တရားနဲ့ထိမ့်သိမ်းခံထားသူတယောက်အမ်းမျိုးမရဲစခန်းမှာတည်ဆုံသွားတဲ့အကြောင်းသတင်းပေးပို့ချက်စာတင်ကြောင်းကိုဘုံကျဲတိုက်ခိုက်မယ်ဆိုလို့ပိတ်ထားလိုက်ရတဲ့အကြောင်းနဲ့အရှိတိမောနိုင်ငံရဲ့အတိမတ်ပြုမှုဟာမြို့သားညီညွတ်ရေးအစိုးရ NUG တို့ကဘလို့အရေးပါတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါပဲခူးတိုင်းကြောက်ကြီးမြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တလတာတိုက်ပွဲမှာစစ်ကောင်စီဘက်က68ဦးသေဆုံးခဲ့ပြီးတော်လန်ရေးတပ်ဖွဲ့တွေဘက်ကတော့ရဲပေါ်14ဦးကြဆုံးခဲ့တယ်လို့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA နဲ့ PDF တပ်ရင်း9ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်ဒီဒေတာတွေမှာစွန်နတ်တရနေ့ကနေ30ရက်နေ့အထိတိုက်ပွဲပေါင်း18ကြိမ်ဖြစ်ပွားခဲ့ပြီးလက်နက်ခဲရအများပြားကိုလည်းတင်ဆေးရမိခဲ့တယ်လို့ဆိုပါတယ်တိုက်ပွဲတွေကတော့နတ်တန်ကွင်းနဲ့ဝါပင်စုကျေးရွာနီးတဝိုက်မှာအများဆုံးဖြစ်ပွားခဲ့တာဖြစ်ပါတယ်တိုက်ပွဲအတွင်းမှာကြောက်ကြီးမြို့နယ်နဲ့နတ်တန်ကွင်းမြို့ကိုဆက်တွယ်ထားတဲ့စစ်တောင်းမြစ်ကူပေ920ရှိတရားတစင်ပြက်စီးကျိုးကျမှုဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်ကရင်မျိုးသားအစည်းအရုံး KNU အုတ်ချုံနယ်မြေဝင်းရည်မြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေတဲကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့နေစဉ်အကြောင်းမဲ့ပစ်ခတ်နေလို့ဒေသခံပြည်သူထောင်ထဲချီပြီးတော့ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒုစစ်ဒေသကွယ်မှုရုံးအမှတ်3စစ်ဒေသခွဲတောင်ပိုင်းတိုင်းကထုတ်ပြန်ထားပါတယ်KNU ဝင်းရည်မြို့နယ်မှာရှိတဲ့ခလဲရွာ၊ဒဂွန်တိုင်ရွာ၊ပလိန်မြို့ဟောင်းနဲ့ငိန်ချမ်းမြိုင်ရွာတွေဘက်ကိုပြီးခဲ့တဲ့ဇွန်လ28ရက်နေ့ကစပြီးမူးတုံမြို့နယ်အပစ်ကြီးရွာအခြေဆိုင်စစ်ကောင်စီအမြောက်တပ် 318တပ်ရင်းကလက်နက်ကြီးတွေနဲ့နေတိုင်းလူလူပစ်ခတ်ခဲ့တာကြောင့်ရွာအနီးဝန်းကျင်မှာလက်နက်ကြီးတွေကြားရောက်ပောက်ကွဲခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ကရဲသားတွေကိုပြစ်မှတ်ထားပြီးတော့ကျေးရွာအနီးဝန်းကျင်တွေကိုလက်နက်ကြီးတွေနဲ့နေစဉ်ပစ်ခတ်နေတဲ့အတွက်ပလင်းခလဲဒဂွန်တိုင်နန်းတိုင်းထွန်းစားတဲ့ရွာတွေကဒေသခံပြည်သူ1000ဝန်းကျင်လောက်ကဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံပြည်သူတွေဟာစားဝတ်နေရေးခက်ခဲမှုတွေရှိလာနေတယ်လို့နေစဉ်မိုးစက်တိုက်ရွာသွန်းနေတဲ့အတွက်ကျမကြီးဆိုင်ရာအရေးပေါ်အကူအညီတွေလည်းလိုအပ်နေတယ်လို့ဆိုကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီမော့ဆိုမြို့နယ်ရှေ့ပတ်ချမ်းမှာမဆလာကစပြီးဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင်းစာတင်ကျောင်းတွေပိတ်ထားရာကနေဆွန်လာနောက်ဆုံးပတ်မှာစစ်ဆောင်စခန်းတစ်ခုကစာတင်ကျောင်းကိုပြန်လည်ဖွင့်လှစ်နိုင်ခဲ့ပါတယ်။ကျောင်းပိတ်ကာလကြာရှည်လာတဲ့အတွက်ကျောင်းသူကျောင်းသားတွေကိုကျောင်းပြန်တက်ဖို့အတွက်ဆွဲခေါ်ရမှာအတော်လေးခက်ခဲနေတယ်လို့ကျောင်းဥစရာတဦးကပြောပါတယ်။လက်ရှိအချိန်အရဒီမော့ဆိုမြို့နယ်ရှေ့ပတ်မှာအဆိုပါကျောင်းတစ်ခုတည်းသာကျန်ရစ်ခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်ပေးဆောင်စခန်းမှာစာတင်ကျောင်းကိုမူကျိုကနေ create 8တန်းအထိဖွင့်လှစ်ထားတာဖြစ်ပြီးစုစုပေါင်းကျောင်းသားကျောင်းသူ150ဦးခန့်ရှိတယ်လို့ဆိုပါတယ်စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေလေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်မှုတွေမကြာခဏကြုံတွေ့နေရတဲ့အပြင်စာတင်ကျောင်းတွေကိုစစ်ကောင်စီကမကြာခဏပြစ်မှတ်ထားတိုက်ခိုက်နေတဲ့အတွက်မိဘတွေဟာကလေးတွေအတွက်စိုးရိမ်နေကြရပါတယ်အချိန်မရအန္တရာယ်ကြာရောက်နေတဲ့အချိန်တွေဖြစ်တာကြောင့်လုံခြုံရေးအစီအမံအနေနဲ့စာတင်ကျောင်းတွေမှာပုံခိုခြင်းတွေတူးထားတာတွေကလေးတွေကိုအပြင်မထွက်
က်စီတာတွေအပြင်မိဘတွေကိုကိုယ်တိုင်လာကြိုစီတဲ့အလေးထားပြုလုပ်ပေးနေတယ်လို့လည်းအဆိုပါကျောင်းအုပ်ကပြောဆိုပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်စစ်တောင်းဆက်ကူဆက်ယုံအနီးမှာရှိတဲ့စစ်ကောင်စီရဲ့စစ်စေးရေးဂိတ်ပြစ်ခတ်တိုက်ခိုက်ခံခဲ့ရပြီးစစ်ကောင်စီဘက်ကနှစ်ယောက်သေဆုံးသွားပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူပြူစောတိအဖွဲ့တွေလုံခြုံရေးယူထားတဲ့အဲ့ဒီစစ်စေးရေးဂိတ်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်တွေကဇူလိုင်လ3ရက်နေ့မနက်10နာရီခွဲအချိန်လောက်မှာဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်စစ်စေးရေးဂိတ်တိုက်ခိုက်ခံရပြန်နောက်တင်စေရဲ့အခြေဆိုင်အမြောက်တပ်330တပ်ရင်းကလက်နက်ကြီးတွေနဲ့အနီးနားမှာရှိတဲ့ကြေးရွာတွေဘက်ကိုရန်တမ်းပစ်ခတ်ခဲ့ပါတယ်တိုက်ခိုက်မှုဖြစ်စဉ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကထိခိုက်မှုမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ပေမဲ့ကားတစ်စီးပျက်စီးပြီးတော့ကျန်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်တောင်းဆက်ကူဆက်ယုံအနီးစစ်စေးဂိတ်ပစ်ခတ်တိုက်ခိုက်ခံရပြန်နောက်စစ်ကောင်စီတပ်ဘက်ကအင်အားတိုးဖြစ်တင်းလှုပ်ရှားလာနေတယ်လို့လည်းကာကွယ်ရေးတပ်ဖွဲ့တွေဘက်ကပြောပါတယ်ဇူလိုင်လ3ရက်နေ့ညနေကလည်းကြိုက်ထုံမြို့နယ်အင်ကပိုကြီးရွာမှာရှိတဲ့မိုက်တာဖုန်းတာဝါတိုင်ဆောင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဒရုန်းနဲ့တိုက်ခိုက်ခဲ့ကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလောကတွေကိုတင်ဆက်ပေးသွားမှာပါရခိုင်တပ်တော် AA နဲ့ပတ်သက်တဲ့ဆိုတဲ့တန်တရားနဲ့ရခိုင်ပြည်နယ်အမ်းမြို့မှာရဲစခန်းမှာအဖမ်းခံထားတဲ့သူတယောက်နဲ့အချုပ်သားအမျိုးသမီးတယောက်တို့ဟာအချိန်မီစေကူတာခွင့်မရခဲ့လို့တေဆုံးခဲ့ကြပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်ပေါတော်မျိုးနေကကိုတန်ဆိုးဆိုသူဟာပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလက AA နဲ့ပတ်သက်တဲ့ဆိုပြီးအမ်းမြို့မှာရဲစခန်းကအရှုပ်ခံတဲ့မှာဖမ်းဆီးခံခဲ့ရတာပါမကြသေးခင်ရပန်ကသူဟာအရှုပ်ခံတဲ့မှာရဲအတော်ကြာဖျားနေပေမဲ့စေကုသောက်ွင့်မရရကနေအခြေအနေပုံဆိုးလာလို့ဇူလိုင်လ1ရက်နေ့မှာအမ်းမြို့စေယုံကြီးကိုပို့ဆောင်ခဲ့ရပါတယ်။အဲ့ဒီနေ့မှာပဲကိုတန်ဆိုးဟာစေယုံမှာတင်သေဆုံးခဲ့ရတယ်လို့သူနဲ့နှီးဆက်သူတူကပြောပါတယ်။အခုကအားမှာဟိုမဟုတ်တုတ်ွက်ဖက်ကပါလေ။ကောင်းဖက်ကလေ။ဒီတုတ်ွက်ဖက်ကလို့ရင်းစားကရေစေကုဖို့ဟာဒီကကြာခါ။သူဒီဒီမှာကကြာခါရေအင်းနဲ့ပတ်သက်ဟာဒီကြာခါဘာဒီပါဒီတခန်းဒီကြာခါကောင်းတင်ကြတာဒီမျိုးကအေးစိကူဖို့ဇာတိကအရှင်မရှိမှုဝါဇတိဟင်ပါပိုင်ဟိုအခက်တင်ပြဟိုတင်ပြဒီတင်ပြဗန်ဒီမျိုးခါလေးအရင်လေးပြည်တစားမှုနဲ့မမတ်တယောက်ပြီအဲ့ဒီအမ်မျိုးမရေစကန်အရှုပ်ခံနေမှာပဲပြည်တစားအမှုနဲ့အဖမ်းခံထားရတဲ့အမျိုးသမီးတူဟာလေပြီးခဲ့တဲ့မေလအတွင်းကနေမကောင်းဖြစ်ပေမဲ့လေစိကူသားခွင့်မရလို့တည်ဆုံခဲ့ရတယ်လို့ဆိုပါတယ်ရှင်အရှုပ်သားတွေဟာကျန်းမာရေးစောင့်ရှောက်မှုမရတဲ့အပြင်အစားအစာလည်းကောင်းကောင်းမစားရတာတန်ရှင်းစွာထားမပေးတာစားတဲ့လူအုပ်ခွင့်ရေးရှိုးဖောက်မှုတွေကိုဆိုးဆိုးဝါးဝါခံနေကြရတယ်လို့အမ်မျိုးကလူအုပ်ခွင့်ရေးလှုပ်ရှားသူတွေကပြောပါရယ်အဲ့ဒီအရှုပ်ခံထဲမှာပုံမှန်ဆက်ခွန်တင်းနဲ့တရားစွဲဆိုခံထားရသူ PDF ဆက်ဆက်တန်တရားနဲ့တရားစွဲခံထားရသူနိုင်ငံတော်အကြီးအကျယ်ပြစ်စင်မှုပုံမှန်နဲ့တရားစွဲဆိုခံထားရသူစုစုပေါင်း20ကျော်ရှိပြီးအမျိုးသမီးတွေလည်းရှိနေတယ်လို့သိရပါရယ်ရှင်ကံမျိုးနဲ့ဟောင်ပါကြီးရွာမှာကိုထုကိုထဖွင့်ထားတဲ့စာတင်ကြောင်းကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်မယ်လို့ချင်းချောက်လာတာကြောင့်အရေးပေါ်ပြောင်းရွှေ့လိုက်ရတယ်လို့ចောင်းသားမိဘတွေကပြောကြပါတယ်ဒီကြောင့်အသေးစိတ်ကိုတော့ကချင်သတင်းဌာနဘူဘူကတင်ဆက်ပေးထားပါတယ်စစ်ကောင်စီတပ်ဟာဟောင်ပါကြီးရွာအုပ်ချုပ်ရေးမှုနဲ့ရက်ရွာကယမီရဖားတွေကိုဇွန်လိုင်လတရနေ့ကဆင်ခေါ်ပြီးစာတင်ကြောင်းကိုပိတ်သိမ်းဖို့နဲ့ပိတ်သိမ်းတာတွေမလုပ်ဘူးဆိုရင်ဘုံကျဲတာမျိုးတွေလှုပ်ဆောင်သွားမယ်လို့တတိပေးချင်းချောက်လာတာကြောင့်အရေးပေါ်ပြောင်းရွှေ့လိုက်ရတာဖြစ်တယ်လို့မိဘတွေကဆိုပါတယ်ဟောင်ပါကျေးရွာမှာဖွင့်လှစ်ထားတဲ့ကိုထူကိုထကျောင်းဟာဟောင်ပါရွာကဒေသခံတချို့နဲ့ CDM ဆရာဆရာမအပြင်စည်တနာဝန်ထမ်းလူငယ်များစုပေါင်းပြီးတော့ဖွင့်ထားတဲ့ကျောင်းဖြစ်ပြီးကျောင်းဖွင့်တာနှစ်ပတ်ကျော်ကြာသာရှိသေးပေမဲ့ဇွန်လ28ရက်နေ့မှာတော့စစ်တပ်ကိုတတင်းပေးတိုင်ကြားသူတွေကြောင့်စစ်တပ်ဘက်ကအခုလိုချင်းချောက်လာတာဖြစ်တယ်လို့ကျောင်းသားမိဘတို့က KNG ကိုပြောပါတယ်။တိုင်တဲ့အချိန်ရအဲ့ရတော့ဝ
ว่าที่จะกัดที่ยัดยาดิชิวขอละขอเมียมาแล้วคือชี้แล้วก็เลยแอร์เลยเออเพื่อนมันอยู่นอกกูรู้ที่เล่นสิ่งผู้คนเขาได้สิ่งยาตัวนี้เนาะแอร์เลยก็เอ็นยูสิจ้องได้เป็นเอ็นยูสิจ้องแล้วก็ก็ได้แก่แก่มาเลยเลยสิ่งกำลังมุ่งชุ่มที่ตัวอะไรไอ้พอชีวิตลูกที่เรามาจะมารู้ว่าชีวิตอะไรก็ได้ ฮองบ้ากูทุกท่าจังหาเกจิตั้งงานในเซรันที่จังตาจังตุบ้าในยาโจเน่พุ่นลินนี่ได้จังพิบีและชิมาจังสามจังช่วยเลี้ยงเรื่องตัวซาตินจ้าในดามชีเดบับุและชิมาซาตินจังสามทำมันซาลูนี้อับีจังสามตัวโลเอเดกุญยทับมือริโกโรตีตาแข็งจังตามีบาริกากุญยเป็นเรื่องตัวแค่เข้มชีโรเล่ จ้องต้องแทงคนเนี่ยชาจ้องต้องปรีบกับพิซซี่ริโกโรสิทธิ์การสิทธิ์ใจอีกเช่นชาวมุมยาจ้าเตยูยังแค่เคนิกากุญยทับปั้มมุ่งเนี่ยลูกอันนี้ลูเล่จ้องตามีบาริกาสูบาร์เลยเสียดีมอดูมุกระเด็ดตำรานในงานก็ยามานในงานกูจะพิวอันนี้เนี่ยมีด้านยืนอยู่เยอะสุยาเอ็นยูจีโกอันที่มาพิวระหาอันนั้นเป็นสิ่งกังสีอัตวัตแต่ทำไมเยียมาจ้าส่งในมุกอบยาตาเร่แต่ยังจะคุปเจเจลูมีมาเยียแต่จ้าลูกชาตุริกาพิวบาร์เล่ อาทิตย์สิ่งกูรู้ตั้งแต่ช้าตั้งแต่ช้านะก็คริสตินาก็สูสีทับไปเอเชียดีมอดีมูกระเด็ดตำรานายงานเย่กูจะมีเอาโซย่าพูดเตจันติสาจันสูบไปกูยามานายงานกูจะพิวนี่เนี่ยเดียวพูอันมีด้านยืนอยู่โซย่าเอ็นยูจีกูเอเชียดีมอดตำรากาเดียววันพิจารณาบ้างตำรานั่นออกมาพิลอดเตจันติสาจันสูบไปมั้งอันมีด้านยืนอยู่โซย่าเอ็นยูจี นายงานใหญ่วันจีทศมาเอาเนี่ยชัดตำรานายงานสายอันยูจีกูสเลอูเลียนตานูเตียวเคราพเชปารีนายงานอาณาโกและนายอาโกเนี่ยนั่นในควายนี้บ้าเตยอยู่ทาร์เรสกังสีกูเพจมีตอนนี้เอียนสูบเชตเอ็มยูตานยูยูสุยันยูจีกูเพจาระหานายงานกาวินเซนายเนี่ยเอาเมดคูโลหน่วยอุตลายมาป่าวินิตูจะเป็นยาวยามานายงานตาดูเชตเอ็มแม่ฮันิทงะสูบารี นายงานกูจะพิวนี่เนี่ยเอ็นยูจีสุยาโอเปโคระสิ่งของสิ่งนายงานกาวินเซนนายจินจะส่งนิวปิอาตาเรปิอาโยตะคูดามาโมลุเซนเอ็นยูจีอีทเวนายงานกาวินเซนนายเนี่ยเอาเวทคูลุสูรุยาเรโนนั่นคือว่าตีจาระคือว่ารอสิ่งของสิ่งนายงานกามาตันดิมาเฮียยาโชลิทักคาทักคายาชินยาวทับปิอาเนียเวสุดท้ายนาเตมีนาวไป อันนี้ก็สเลอรี่เนี่ยแต่ยังต้องการส่งเรื่องไปเนี่ยอันนี้ต้องยืนยันว่าโซย่าอันยูจิโก้ชัดตำรานายงานโซย่าก็ปัตมาส่งตีมาพิวเคราบังอะไรนั่นมาหรออาเซียนพ่อเวนายงานพี่เวงเวียบุจูบันนี่เลยเสียดีมอนายงานก็อันยูจิโก้ยามานายงานก็ทราบอยู่อันนี้เนี่ยจุดยาเจนตีมาพิวไล่จ้าพี่ปารีนายงานยืนลาตรงตัดตัวอุดันโซนายงานเลยเสียดีมอนี่เนี่ยสกังสิโก้ตีมาพิวไป เฟดเรดิโมครีซีด้วยยุ่งกันนี่เลยอันยูจิโกโซย่าพี่ตีมาพิวระฮะแต่ทำไมเยี่ยมมาทุกเรื่องเอาเมื่อเดียวลูกตัวเองยังโก้พิวบารีเสียดีมอนี่เนี่ยมาเช็คองสิโก้ตีมาพิวเวเน่จันนารูเฟดเรดมุกิซีสังเกตุยุ่งกันได้กว่าอุ้ยนี่เด็กอันยูจิโกโซย่าพี่ตีมาพิวระตุ้ดไม่ยาวยาลูกเต็งลูกใหญ่เด็กที่สับพิวระ ทีนี้ก็ละประมาณบีมาร์โรจันนโรที่เสียอาณาเขตเสนอกูเสกองสิยูเยกุสเลริกูที่มาไม่พิวเวเนเอ็นยูจีกูที่มาพิวพิจารณาเลยจ้ะเอ็นยูจีเจอตัวนั่งงานการตั้งประมาณยี่ห้าลูกชั่วโมงตัวมาทุกเรื่องเอาไว้ที่อาเขตเดียวจันนโรมีมาเลยไหม จันทร์สาจินสุเวกูเตยเอาเคเรอันยูจีนางงานยาวันจีทศมาเอางาเสียดีมอนางงานตามราลูรูกังซองทองซันสุจีเอปงดูปจิกาเปียเคเรลูเสียดีมอกาตุเยลูมูกงเยเฟซบุ๊กมาพบยาทาวาย คุณน่าเสียงเกียร์ละการอบีเอ็นไอรีดิโอเยนี่เสียงตัดเสียงสีเซมเอฟเชปารี ที่สิ่งของเราในเซมยามาสโนเจนยาคนนายสังอาเมริกันเองคนนายแควที่สังอาเมริกาทั่วเรื่องตัวมาเพียบไปนั่นเป็นจารึกจากเจสุตเตมาร์เอช